Hardy Hardy의 Double Scoop Mascara가 뽀만차 3.5mm 브러쉬에 나사 보증이 Big Scoop Brush의 Flathead Lay가 나사 보비 꺼냥가 몇동 리위고 라인 치즈위로 펴트워내지래니 대단신 와일리의 두디아묘 D 앨범 피제 와일루 미비타의 D 시리즈 프로모션 부에고 페브라리 19일이가 샹옴묘 레렌센터마 비록해비 남해저 누비냐신 냐소아가 마디아 람매이 투비라 대다친 디소 표비라리 에비 뼈수야긴 시신위와 시신 비록해바리 디부에드에 세로샤무리 프레이터리네 펴담의 시신위네 와일 D 시리즈네 바다비 대단신 와일리가 쿠루웨 뼈와리 ဒီနေ့ကစိတ်ထဲမှာတော့လေဟိုကိုကိုကိုတကယ်ချင်းနေနဲ့နောက်ကိုချစ်တဲ့ပရိသတ်တွေနဲ့အတူတူပွဲလေးတစ်ခုလုပ်တယ်ပါတီတပွဲလေးပဲလုပ်တယ်လို့ပဲစိတ်ထဲမှာသတ်မှတ်ထားတယ်ဒါပေမဲ့ဒီနေ့ကအရင် YD앨범프로모션ပွဲကိုလာရောက်အားပေးခဲ့ကြတဲ့တရုတ်ဆောင်ခင်ဝင်းဝါမိုးစံဝိုင်းနဲ့တည်တဲ့ရှင်ဂျူဝဲတို့ကလည်းဝိုင်းလေးအတွက်အခုလိုပဲဆူတောင်းစကားပြောပေးခဲ့ပါတယ်ဝိုင်းလေးဒီထက်မကဝိုင်းခွေမှဒီနောက်ခွေပေါင်းများစွာအောင်မြင်ပါစေအာပရိသတ်တွေအရင်ချစ်ခင်တဲ့ဆိုတော့တယောက်အောင်မြင်တဲ့ဆိုတော့တယောက်ဖြစ်ပါစေလို့ညီမဆူတောင်းပေးပါတယ် Miss Universe မြန်မာပထမဆုံးပေါ့2530ရင်းနှီးမှုရှိခဲ့တယ်အဲသူ့ကိုလည်းချစ်တယ်ပေါ့เนาะညီမလေးတောင်လိုပဲပြီးတော့မိုးဆက်ရဲ့မိုးစီးမက်ပွဲမှာဆိုလို့ရှိရင်လည်းဝိုင်းလေးကတနာဆုံးလာပြီးတော့ဒီဆိုဖြောပြပေးတယ်ပြီးရခါမှာဟိုနောက်ဆုံးနောက်ဆက်သုံးနေရရင်းနှီးနေလာတဲ့သူတွေဆိုတော့သူ့ရဲ့ပွဲမှာလာဝန်းရံပေးရမှာပေါ့အာဝိုင်းကဟိုအရင်ကလေးကလည်းဒါအောင်မြင်ပြီးသား ညီမလေးပါပဲအော်ရန်လည်းချစ်ဖို့ကောင်းပါတယ်စိတ်လည်းအစ်စ်တဘောထားတဲ့ရန်ကောင်းတဲ့အဲ့တော့ဝိုင်းဒီတက်မကပို့ပြီးတော့အများကြီးအောင်မြင်တဲ့အများနဲ့အများနဲ့အောင်မြင်မှုတွေကြီးပဲရရှိရဲဆိုတော့ကောင်းတယောက်ဘက်ဆောင်မှာတော်တဲ့လူတယောက်ဖြစ်ပါစေလို့ဆုတောင်းပေးပါတယ် YD앨범ဖြစ်တဲ့ဆယ်ဖီနဲ့မတူတဲ့မျူစစ်စတိုင်တွေပါဝင်ပြီးအင်္ဂလိပ်တချင်းတပုတ်လေးထည့်သွင်းထားတယ်လို့သိရပါတယ်။YD Series Promotion ပွဲကိုတော့ခင်ဝင်းဝါ၊နမ်မြတ်ဖြူတင်၊မိုးဇက်ဝိုင်း၊ဂျူဝယ်၊ဖီလီလာမင်းအင်းနဲ့တခြားအနုပညာရှင်များစွာလာရောက်အားဖြည့်ခဲ့ပါတယ်။